ဘောတူတဲ့အချက်ကလေးတွေကျွန်တော်တို့အရင်ပြန်ကြည့်ရအောင်ပါနော်။အဲကျွန်တော်တို့အားလုံးသဘောတူတဲ့အချက်တစ်ခုကတော့ဒီအားလုံးရင်ထဲမှာရှိတဲ့တစ်ခုကတော့အသေးစားတစ်ခုဒီကျွန်တော်တို့ပြည်တော်စုကြီးကိုတော့အကောင်းဆုံးတည်ထောင်ခြင်းရတယ်ပေါ့နော်။ကျွန်တော်တို့ဒါကျွန်တော်တို့ဟုတ်ပါဘူး။ဟာလေကျွန်တော်တို့ခုနကဟိုဘယ်လိုရမလဲမသိဘူး။ Nothing ဟာဟုတ်ခုနကဟိုကူဟာဆရာပေါ့ဆရာ DS ပြောသွားတဲ့ဟာလေကျွန်တော်တို့ခုနကဆွေးနွေးကြပါဦး။ဒီကဒီကျွန်တော်တို့ရဲ့ဟို agenda ကပေါ့နော်။ပြည်တော်စုဆိုရယ်ဒီ agenda ကယူကျွန်တော်တို့တကယ်လေးပြန်ပြီးတော့ဝေဖန်ဖို့လည်းလိုပါတယ်။ဟုတ်ကဲ့။ဆိုတော့ကျွန်တော်တို့ဒီပြည်တော်စုဆိုရယ်ဒီစကလုံးပေါ့စကလုံးရဲ့ကျွန်တော်တို့စိတ်ထဲကိုဒီစကလုံးနဲ့ဝင်နေအနှစ်သာရတာစစ်တပ်ပေါ့နော်စစ်တပ်အစာပြုတ်ရဲ့ဒီအဆူဆူပြင်တော့ဖာစာဘလာလို့ပြောအောင်ပါနော်။ဦးနုလက်ထဲကရှိခဲ့တဲ့ခေတ်ပါပဲ။ဆိုဦးနုလက်ထက်မှာတည်းကဒီရှမ်းတို့ကရှင်တို့လူဝင်သိမ်းမှုတူကြိုးစားတယ်။ဆိုဒါကဟိုလူတော်များမေ့နေတဲ့တမိုင်းတချို့ပေါ့။လူတော်များထင်တာကဒီဦးမြင့်ဝင်းရဲ့ဒီဆိုရှယ်လက်ဆက်ပါတီခေရောက်ပါပဲ။တိုင်းရင်းသားဒေသတွေဝင်သိမ်းတယ်လို့ထင်ကြတယ်ပေါ့လေ။ဒါပေမဲ့တကယ်တမ်းကျတော့ဒါဦးနုလက်ထက်တည်းကပဲဒီလူတို့တမိုင်းများရှိခဲ့တယ်။ဆိုဒီဟာတော့ဟိုတမိုင်းဖြစ်ရတဲ့ခုပေါ့။ဒါပေမဲ့ဒီနေရာမှာကျွန်တော်တို့သတိထားသင့်တာကဒီပြည်ထောင်စုဆိုတဲ့ဖြစ်တည်မှုပေါ့နော်။ဒီပြည်တော်စုဆိုဖြစ်ဒီကလွတ်လပ်ရကလေးကတကယ်တမ်းကလေပြည်တော်စုဖြစ်မယ်လို့တိုင်းရင်းသားတွေကဘယ်တော့မှတို့လက်မခံခဲ့ဘူး။အဲ့နေစီ။ဘယ်တော့မှတို့ကဘုံကျင်းရည်ဘယ်တော့မှလက်မခံခဲ့ဘူး။ဒီဟုတ်တယ်နော်။ဒီပြည်တော်စုဆိုတာကြီးကိုတို့အတင်းသွတ်သွင်းပေးခဲ့တာ။ဒီနယ်ဟိုပေါ့ဗီဒီရှာကအတင်းရိုက်သွင်းပြီးတော့မင်းတို့ဒီနိုင်ငံကိုဒီနေရာမျိုးသွတ်ပေးဆိုပြီးတော့တို့ကအရင်တစ်ခုဆိုပြီးပေးခဲ့ရတယ်။တို့ပြောလို့ရှိရင်ဒီအိန္ဒိယပါကစ္စတန်ခွဲလိုက်တယ်လို့မျိုးပဲ။တို့ကတော့မြင်းတစ်ချောင်းလေးဆွဲလိုက်တာပဲ။လူတွေသားပေါင်းများစွာအရင်နေ့ကျောင်းမှာတည်ရတာပဲဒီကဆိုအဲ့ဒီဘောပဲတို့ကမြန်မာနိုင်ငံဆိုပြီးတော့ပြေးလိုက်တယ်ဒါပေမဲ့ရှမ်းတို့ကချင်တို့စသဖြင့်တခြားတခြားတိုင်းရင်းသားတွေကအဲ့လိုမျိုးပြေးလိုက်တာတို့မကျန်တဲ့အခွင့်အရေးလည်းရှိတယ်ကျန်တဲ့အခွင့်အရေးလည်းရှိတယ်ပြောမှဆိုလို့ရှိရင်တော့ကျွန်တော်တို့ဒီပြည်ထောင်စုဆိုတဲ့ဒီဖြစ်တည်မှုကဘယ်တော့မှဟိုလုံးလုံးလားလားနဲ့တိုင်းရင်းသားတွေကဖြစ်တည်လို့ရှင်ရဲ့ဖြစ်တည်မှုကမဟုတ်အဲ့တော့ကျွန်တော်တို့ဒီပြည်ထောင်စုဆိုတဲ့အကြောင်းကျွန်တော်ပြောရတာအဲ့ဒါကျွန်တော်နေပြန်ပြီးတော့ဆွေးနွေးပြန်ပြီးတော့ကျွန်တော်တို့ကိုယ်စီတော်ပြန်ပြီးတော့ဝေဖန်သုံးသပ်ရမှာတိုင်းရင်းသားတွေပြည်တော်စုကိုလိုချင်ရဲ့လားဆိုတော့သူပြန်ပြီးရသူတို့မလိုချင်တော့ရင်သူတို့မလိုချင်တော့ရဲ့အတွက်သူတို့ရဲ့လိုလက်ဆိုဖြစ်ပြီးဟုတ်ပြီတံမိုးထားပေးရလိမ့်မယ်မှန်နေဆရာအဲ့ဒါကလေကျွန်တော်ကလေဟိုးရင်တော့ကလေးကကျွန်တော်လက်ခံတယ်တိုင်းဒီရခိုင်လူမျိုးတွေဒီဟိုမြန်မာနိုင်ငံထဲမှာပြည်တော်စုအနေနဲ့မနေနိုင်တော့ဆိုလို့ရှိရင်ထွက်သွားဆိုโอเคဘာမှမဖြစ်ဘူးဒါပေမဲ့အဲ့ဒါနောက်ထပ်မိဘတခုမှုေးလိမ့်မယ်ဘာလို့လဲဆိုတော့ကျွန်တော်ခုနကပြောနေမှာပါ border dispute တွေရှိတယ်border dispute ကြရခိုင်ကနေပြီးတော့ဒီခွဲထွက်သွားမယ်ဆိုလို့ရှိရင်ဒီအခုလက်ရှိတာနက်တွေအများကြီးကင်ထားတယ်တက်မတော်ကရခိုင်ကဒီလောက်ချမ်းတစ်ခုပေါ့နော်ဒီအစိတ်ပိုင်းတစ်ခုထားပါတော့ခုနကျွန်တော်ပြောတယ်တန်တွဲကိုရခိုင်တွေကိုထည့်မယ်သဘောကတချို့တွေဆိုလို့ရှိရင်တော့သူတို့ရဲ့ claim ကကြတော့ကျွန်တော်တို့ဒီ ARB တိုင်းရဲ့ဟိုထိတ် modern zone တို့ဘာလို့ကြည့်ရခိုင်တွေက claim လုပ်ထားတာရှိတယ်သူတို့ဟိုဟို previous နှစ်ကနေပြောထားပါတော့ moon ရနေပြီးတော့လေတကယ်လို့ခွဲထွက်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ထားပါတော့ပဲခိုးတို့ထားပါတော့သူတို့ပြန်ပြီးတော့ claim ပြန်လုပ်လိမ့်မယ်ဒါအခုကျွန်တော်တို့ Palestine တို့ဒီဟိုဟာတို့မှာပြဿနာအကြီးကြီးဖြစ်နေတာဖြစ်လို့မျိုးပဲဟုတ်အဲ့လိုမျိုးဖြစ်နေတာအဲ့ဒါကတော့ဖြစ်မယ်ပစံရိုးအဲ့ဒါကြောင့်မလို့ကျွန်တော်က Federal State ကိုအဲမှလည်းရှိတာဟုတ်ဆိုရှမ်းနဲ့ကချင်နဲ့ဆိုရင်လည်းတော်တော်လေးချင်းတယ်ဘယ်လိုလဲကြည့်တယ်လေဒီကတချို့ဒီတာရယ်ဆိုလို့ရှိရင်အဲ့ဒါကြောင့်မလို့အကုန်လုံး fragment အစိတ်စိတ်လုံးလိုက်တာကကျွန်တော်တို့နောက်ထပ် Bloody War နှစ်ပေါင်း200လောက်ထပ်ပြီးတော့ဖြစ်သွားလိမ့်မယ်အဲ့တော့ကျွန်တော်တို့ရဲ့တခုလေတော့ဖြစ်ရ Federal State ပဲဘာဖြစ်လို့လဲဆိုတော့ခုနကပြောလို့ပဲခွဲထွက်ခွင့်ပေးမယ်ဟုတ်တယ်တိုင်းရင်းသားတွေကခွဲထွက်ချင်တာဟာဝင်းသာတာပေါ့ဗျာထွက်သွားကျွန်တော်တို့ပြောသလားမမင်းနဲ့ဒါပေမဲ့ခွဲထွက်သွားပြီဆိုလို့ရှိရင်လူအများကြီးက satisfy ဖြစ်မလား satisfy ဖြစ်မလားဆိုတာခုနပြောသူပေါ့နော်ဟာမွန်ပြည်နယ်ခွဲထွက်မယ် okay ကွာခွဲထွက်အခုလက်ရှိမြေပေါ်မှာရှိတဲ့မွန်ပြည်နယ်တိုင်းခွဲထွက်ရင်မွန်တော်တော်များလက်ကြိုက်မှာမဟုတ်ဘူးရန်ကုန်တို့ပြန်လို့ခြင်းပဲပဲခူးတို့ပြန်လို့ခြင်းပဲဒါပေမဲ့အခုလက်ရှိဒီမှာနေနေတဲ့ဗမာပြည်တော့လေဟာဘာဖြစ်လို့လဲဘာကျတော့လေဟိုကျွန်တော်အမြင်ကျတော့ဒါဟိုဒီ race တခုပေါ်အခြေခံတာတယ်ကျွန်တော်ကကျတော့ဒီ autonomous region ပေါ့အခြေခံတာတော့ပိုသဘောချပြီအမှန်ဒီ Israel Palestine ကိစ္စဆိုလို့ရှိရင်ပေါ့နော်ဆိုဒီ Israel Palestine ကိစ္စဆိုတော့ကျွန်တော်အနေနဲ့ဥပမာပြလို့ပိုကောင်းဆိုတော့ကျွန်တော်ကအဲ့ဘက်ပတ်သက်ရင်ကျွန်တော်ဒီဟို first hand knowledge ကြီးရပေါ့နော်ဆိုဒီ Israel data မှာလည်းသူသက်ဆိုင်ရာဒီလူမျိုးစုတွေရှိရယ်ဒီ Palestine data ပေါ့နော်ကျွန်တော် Palestine data လို့ပြောကျွန်တော်လည်းပေါ်ပြောလို့ရပါဗျာ Gaza ဘက်ကိုပြောလို့ရမယ် West Bank ဘက်ကိုပြောလို့ရမယ်ဒီနေရာလည်းကွဲနေနေတာပေါ့ကျွန်တော်ဘက်က PR လိုရရှိတယ် Fata ပေါ့နော်နောက်တစ်ဘက်ကကျွန်တော်ဒီ Commerce ရရှိစဒီနှစ်ခုလုံးမှာလဲတော့သူ့လူမျိုးစုတွေကတော့နေပြီးကွဲထွက်တာလေးရှိရဲ့ဗျဒီလူမျိုးပဲကျွန်တော်တို့ဒီမြန်မာမှာလဲအဲ့လိုပဲအားပါတော့ကျွန်တော်ရှမ်းလို့ပြောတဲ့အခါကျရှမ်းထဲမှာလဲတော့လူမျိုးအသေးလေးတွေအများကြီးရှိသေးတယ်သူဒီနေရာမှာကျတော့ကျွန်တော်ကဟိုကျွန်တော်အားပေးချင်တဲ့ federal ပုံစံမျိုးကကျတော့ဒီအခုလက်ရှိဖြစ်နေတဲ့ federal ပုံစံမျိုးကဒါဟို mainstream ဖြစ်တဲ့ federal ပုံစံ
လူမျိုးစုပေါ်တော့ချင်းကတာเนาะဥပမာရှမ်းလို့ပြောရှမ်းပြည်เนี่ยတို့ခွဲထွက်မှာဆိုဒါပေမဲ့အဲ့ narrative ရဲ့ပြဿနာပါလဲဆိုတော့ရှမ်းဆိုတဲ့လူမျိုးကြီးတစ်ခုအောက်မှာသူကလူမျိုးအသေးလေးတွေအများကြီးရှိတယ်သူအလားတူပဲရှမ်းနဲ့ကချင်းမျိုးအများကြီးဟုတ်တယ်ဟုတ်တယ်သူဒီရှမ်းနဲ့ရှမ်းဒေတာမို့เนาะခုလက်ရှိရှိနေရှမ်းမြေဘဝလည်းပဲဒီကချင်းနဲ့ conflict ဖြစ်တာကြီးအများကြီးရှိတယ်ဒီရှိုးရှမ်းနေရာကချင်းမှာတနည်းနေရာရှိတယ်ဒီရှိုးကချင်းနေရာဆမ်းမြေနေရာတနည်းနေရာရှိတယ်ဆက်လက်ဖြစ်ပေါ့ကျွန်တော်တို့ကျတော့ဒီ risk ကိုကျွန်တော်အဲ့လောက်ကြီးတော့မကင်ဘူးဒီနေရာမှာကျတော့ကျွန်တော်ဥမာဘလို့ပေးလို့ရတယ်ဆိုတော့ PR ပြောမအောင်ရတော့မှမလို့ကျွန်တော်တို့အဓိကဆွေးနွေးနေတာ channel လူတွေတော့မသိဘူးကျွန်တော်အဓိကဆွေးနွေးနေတယ် Federal State ဆိုတဲ့ရည်ရွယ်ချက်က risk base မဟုတ်ဘူးကျွန်တော်က district base ပဲ district base ဆိုတော့အခုလက်ရှိတိဆောက်ထားပြီးသားဟိုပါပေါ့နော်ဒီပြည်နယ်အခုလက်ရှိရှိပြီးသား boundary တွင်ထဲမှာရှိနေတဲ့လူတိုင်းပါဝင်တယ်တော့သူဘာမှဖြစ်မုံဖြစ်အဲ့လိုမျိုးပေါ့ဟိုခုနကတော့ပြောသွားတဲ့အတွက်ကြောင့်မလို့ကျွန်တော်ကပြန်ပြီးတော့ခုနကဟိုဟုတ်တယ်ဟုတ်တယ်ဆိုင်းကပြောသွားတယ်လေဟိုတမားတွေကလည်းဒီပြည်အောင်စုထဲမှာနေကျင်တော့တာမဟုတ်ဘူးဆိုရင်တကယ်လို့ခွဲထွက်သွားတယ်ဆိုလို့ရှိရင်ကျွန်တော်တို့က bloody squad တွေထပ်ပြီးတော့အများကြီးဖြစ်မှာခွဲထွက်တာတဲ့ဆိုင်အတူတကွာရှင်တွေကျွန်တော်တို့ဟိုးရင်တော့ဆိုလို့ရှိရင်ဗျာအော်ပြောလို့တော့မဟုတ်ဘူးဗျာဟိုအော်တိုမန်ခွဲထွက်တယ်ဆိုတာပါလေဟုတ်ကဲ့ဟုတ်ခွဲထွက်တယ်ဆိုတာမှလေကျွန်တော်ဟိုအမြင်ကျတော့ကျွန်တော်အကုန်လုံးကထင်လိုက်ရတာကခွဲထွက်တယ်ဆိုလို့ရှိရင်တန်းလေကအောက်လိုက်ကြီးခွဲထွက်သွားမယ်ကချင်းလေးကအောက်လိုက်ကြီးခွဲထွက်သွားမယ်တခြားတိုင်းရင်းသားပေါ့ကျွန်တော်ဆိုလို့ရှိရင်ဒါဘင်္ဂလီမျိုးຫນွေတယ်ဗျဆိုဘင်္ဂလီတွေကခွဲထွက်သွားမယ်စသဖြင့်ကိုကျွန်တော်ဘင်္ဂလီလို့ပြောတာကဘူးညာနဲ့မတူဘူးပေါ့နော်ကျွန်တော်ဒိုင်ရိုက်ဒီဘင်္ဂလားဒေ့ရှ်ဘက်ကလာတဲ့ဘင်္ဂလီယန်းနေပြောဆက်လာတာဘူးညာတော့တော်တော်ပေါ့လေသူတို့တွေကလုံးဝခွဲထွက်သွားမယ်လို့ထင်ကြတယ်ပေါ့ဒါပေမဲ့အဲ့လိုမျိုးကိုကျွန်တော်ပြောချင်တာမဟုတ်ဘူးအားပါတော့ကျွန်တော်တို့အခုရန်ကုန်ရှိမယ်ရန်ကုန်မှာတို့လူမျိုးစုများစွာရှိရယ်ဗျရန်ကုန်မြို့ပြည်တီမြို့ပေါ့နော်ဒီမြို့ဆိုတာကမှလည်းကျွန်တော်ကဒီဒီဆွေကိုကျွန်တော်ကလက်ခံပြရလဲမလို့လीတော့ဘယ်လိုပြောမလဲကျွန်တော်ပြောချင်တာကျွန်တော်အနေနဲ့ပေါ့ဒါဒါကကျွန်တော် personal ပေါ့ဘယ်လိုပြောမလဲ belief ပေါ့ဗျကျွန်တော်ကတော့ဒါ voluntary ဖြစ်တဲ့ဟာကိုပို့လို့ကြားတယ်ဆိုတော့ကျွန်တော်ကကနပ်ပြောကျွန်တော်ရဲ့ဒီတန်ဖိုးထားဆုံး value ဆိုတာ liberty ပဲဒီကျွန်တော်ဒီဘယ်လိုပြောမလဲသတ်မှတ်ချက်တစ်ခုကိုတော့အပေါ် state power တစ်ခုခုထားမှလို့ရှိရင်ဒီတက်ဆိုင်ရာဒီ identity တခုခုကနေပြီးတော့တတ်မှတ်ပေးတဲ့ဟာကြီးရတာဟို liberty မဟုတ်ဘူးလေဥပမာကျွန်တော် district ကိုလက်ခံလိုက်တဲ့အခါဒီ district ကိုချမှတ်ခဲ့တဲ့ဒီစစ်တပ်ရဲ့ imperial power ကိုကျွန်တော်တို့က hegemony ပေါ့နော်ဒီ hegemony ကိုသွားလက်ခံလိုက်လို့ဖြစ်သွားတယ်အဲ့လိုဖြစ်သွားတာပဲဟိုဟာလဲဆိုတော့ကျွန်တော်ဗမာပြည်မျိုးကြီးဟွာတာအောက်ကိုကျွန်တော်ပြန်ရောက်သွားတယ်ဆိုတော့ဒီမြေပုံကိုစဆွဲကလေးကဒီတိုင်းနဲ့ဒီတိုင်းဆိုတော့စဆွဲကလေးကဒီလားဟုတ်ဘူးကျွန်တော်တို့ဒီတိုင်းနဲ့ဒီတားကိုစဆွဲနေတာဆိုတော့ဒီဗမာပြည်မျိုးကြီးဟွာတာနဲ့ဆွဲတာအဲ့လိုကျွန်တော်တချက်တူဝင်နေပြသေးဘူးဝင်နေပြသေးဘူးဟုတ်လို့ဒီမှာ new voice ဖြစ်တာတော့ဒီဆရာ terror ပေါ့နော် new voice လေးဖြစ်နေပြီးတော့ကျွန်တော်တို့ opinion တွေအများစုကဒီမှာပြောတဲ့ဒီ9ယောက်မှာ4ယောက်ကကျွန်တော်တို့ဒီဘယ်လိုပြောရမလဲပမာပြည်တော်မြန်မာပြည်တော်စုပေါ့နော်မြန်မာပြည်တော်စုရဲ့ပင်မတိုင်းရင်းသားမျိုးနွယ်တွေကနေစဉ်းသက်လာတာများတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီ outside opinion တခုဖြစ်တဲ့ Dr. Terror ရဲ့ဆရာ Terror ရဲ့ opinion လေးကျွန်တော်တို့တေချာလေးနားထောင်ကြည့်အောင်ဗျာပြီးမှတက်လက်စီရှင်လေးစားမယ်နော်အဆင်ပြေလားမသိပြေပါတယ်ဟုတ်ကဲ့ဟုတ်ဒါပေမဲ့တော်တော်လေးတော့ဟိုကျွန်တော်တို့အခုလက်ရှိဆွေးနွေးနေတယ် Federal ကိုသူကတမျိုးနားလည်မှုတွေနေလို့ထင်တယ်ကျွန်တော်ကတော့အဲ့လိုမျိုးရတယ်ဆရာဆက်လို့ပါရောဟုတ်အဒီကတော့ဟွာပါဟိုအခုလို့ပြောချင်တဲ့ဒီ Federal ကဘယ်လိုလဲဆိုတာကဒါတော့အခုလို့နဲ့ကျွန်တော်အများကြီးဒီ Federal သိမှာမလို့ဒီတော့ဒါ maybeဘာပြောင်းတရားဟောမမိသေးဘူးပေါ့နော်ဒီဟာမနီမဖြစ်သေးရလည်းဖြစ်ကောင်းဖြစ်နေတာဒါပေမဲ့ဟိုကျွန်တော်အမြင်အရတော့ထားပါတော့ရန်ကုန်ဆိုတာဟိုဒီနေရာဒီနေရာလို့ကျွန်တော်ကလက်ခံလိုက်လို့ရှင်ထားပါတော့ကချင်းပြည်နယ်ဒီနေရာဒီနေရာပါပဲဆိုတာမျိုးလက်ခံလိုက်တဲ့အခါဒီမျိုးကိုတွဲခဲ့တဲ့ဒီ Imperial Power ဒီ Hegemony ကိုလက်ခံလို့ဖြစ်တယ်ဒီအဲ့ Hegemony ကဘယ်ကလာလဲဆိုတော့ဒီတတရဲ့ဘာမှလူကြီးဟွာတာမျိုးစဉ်းစားဆိုတော့အဲ့ဒီဟာကိုလက်ခံအချင်းအားဖြင့်ဒီတိုင်းရင်းသားဖြစ်တည်မှုကိုဖိနှိပ်တဲ့ဒီဗမာလူမျိုးကြီးညင်ကရှိနေတာပဲဆိုဒီညမှာတဗမာလူမျိုးကြီးဟွာတာလို့ပြောလို့ဗမာပဲပေါ့ဗမာမှာပဲရှိတယ်ကျွန်တော်မဆိုဟိုကျွန်တော်တို့တခါတည်းကြလို့ရှင်ပြောပါတယ်ဟိုဗုဒ္ဓဘာသာဗမာလူမျိုးကြီးဟွာတာဆိုပြီးဆိုဒါကတော့တကယ်လူမျိုးကြီးတစ်ခုအနေနဲ့ပြောတာပဲဒါပေမဲ့ဒီဗမာလူမျိုးကြီးဟွာတာဆိုတာဗမာမှာပဲရှိတယ်တိုင်းရင်းသားမှာပဲရှိနိုင်တယ်တကယ်တိုင်းရင်းသားဒီမှာနေတိုင်းရင်းသားမှာကိုရှိနိုင်တယ်ဘာလို့ဆိုတာဒါ hegemony power ဖြစ်နေဒီ state ကသူတို့တမ်းမှတ်ပြီးတဲ့အတိုင်းပဲနေရမယ်ဆိုတာကဒါ hegemony ဖြစ်တဲ့ power ပဲပေါ့ပြောမှဆိုလို့ရှိရင်ဥမာဒါ Israel Palestine ကိစ္စနဲ့ပြောလို့ရှိရင်အများကြီးတားတယ်ဗျ Palestine တွေတော့လည်းသူနေနေတာအေးအေးဆေးဆေးပဲလူတွေက migrate ဝင်လာတယ်ပြီးလဲပြီးတော့ဒီနေရာကိုငါတို့ပိုင်တယ် Bible ထဲမှာပြင်းနေမှာပြင်းနေမှာဘယ်လိုပြောထားလဲငါတို့ရဲ့ဒီ Torah channel မှာဘယ်လိုပြောထားလဲအဲ့ဒါကြောင့်ငါတို့ပိုင်တယ်ဆိုတိတ်ပါတို့ဒါကိုလက်ခံနေသေးရွေးဒီ Palestinian လူစုကိုစော်ကားနေရတဲ့အတူတူပဲပေါ့
ော်ဒါတမိုင်းဖြစ်ကြည့်ရရဒီနေရာမှာဒီလူတွေကနေခဲ့တာသူကလည်းသူလုံခဲ့တဲ့နှစ်2000ကဟိုအစ္စရေးလူမျိုးတွေဂျူးလူတွေဘယ်လောက်ပဲနေခဲ့နေခဲ့သူတို့ထွက်သွားပြီးပြီဒါသူတို့ပိုင်နေနေတာမဟုတ်တော့သူဘယ်လူမျိုးဖြစ်ဖြစ်ဆိုတော့ဒီဒေတာဟာဒီလူမျိုးနဲ့ဆိုင်တာမဟုတ်ဒီဒေတာဟာဒီဒေတာမှာနေတဲ့လူနဲ့ပဲဆိုင်ဆိုလိုတာကတောက်စားမှာနေတဲ့လူသူဟာကျွန်တော်တို့ဟာဒီနေ့ရောက်တဲ့ရန်ကုန်နဲ့မဆိုင်တော့ဘူးကွာကျွန်တော်မင်းဖြစ်မန္တလေးနဲ့ကျွန်တော်တို့ဆိုင်တယ်လို့ကိုယ့်ကိုသတ်မှတ်ပါတယ်လို့ဆိုတော့အဲ့ဒါကိုလက်ခံပေးရမယ်။ဘာလို့လဲဆိုတော့ဒါသူတို့ကိုယ်တိုင်ကဆုံးဖြတ်တဲ့ autonomous ဖြစ်တဲ့ဒီဒေတာမှာတကယ်နေနေတဲ့ organic ဖြစ်တဲ့လူတို့ရဲ့အသက်ဆိုကျွန်တော်ကဒီ district ကိုမဟုတ်ဘူးမင်းကြောက်တာရန်ကုန်မှာပဲရှိရမယ်ဆိုတာမျိုးတော့တော်တယ်။ကျွန်တော်ဟိုရှူတော့ရတာဒီလိုပြောနေတာကဟို solution solutioner ကရှမ်းပြည်နယ်ကဒီလိုမျိုးဒေတာကိုဒီလိုမြေပုံဆွဲထားလို့ဒီ data ကြီးတစ်ခုလုံးခွဲထွက်သွားရမယ်ဆိုတော့မဟုတ်ဘူးပေါ့လေဒီ data မှာရှိတဲ့လူကိုယ်တိုင်ကသူကရှမ်းပြည်နယ်လည်းဝင်ချင်တာလားသူကကရှင်ပြည်နယ်လည်းဝင်ချင်တာလားမဟုတ်ဘူးရှမ်းနယ်လည်းဝင်ဦးကရှင်နယ်လည်းဝင်မှာတော့ငါတို့ပြည်သူပြည်နယ်ပြန်ထောင်မယ်ဆိုတော့ဖြစ်မလားဒါသူတို့မှသူတို့ကိုယ်ပိုင်ဆုံးဖြတ်ခွင့်ရှိတယ်လို့ကျွန်တော်မြင်တယ်အဲ့ဆိုတော့ကျွန်တော်အနေငယ်လေး moderate ဝင်လို့ပြင်မယ်နော်အဲ့ဆိုဒေါက်တာဆီယာထေရာပေါ့နော်ဆီယာထေရာရဲ့ရှူရောင်းကကျွန်တော်တို့ referendum လို့ခံယူတင်တယ်လို့ပြောချင်တာမျိုးreferendum လုံးနိုင်ရင်တော့အကောင်ဆုံးပေါ့လေဘာလို့ဆိုတော့ကျွန်တော်တမိုင်းမှာကဟိုသွေးချွတ်တယ်ရောဖြစ်တဲ့ကိစ္စဟုတ်ကဲ့ဟုတ်ကဲ့ပြောပါတာဆရာဆရာတော်ပြောတာကျွန်တော်နားလည်မိတာ cosmopolitan ဘက်ကိုပို့သွားနေတာပေါ့ cosmopolitan တော့မဟုတ်ဘူးကျွန်တော်သွားနေတာက autonomous region တိကိုဖြစ်နေပြီရှင်အစိမ့်စိတ်အမွာအမွာနဲ့ကိုခွဲပြီးတော့မှဟို voluntarily ပြန်ပေါင်းနေတာပေါ့နော်ပေါင်းချင်တဲ့လူပြန်ပေါင်းပါပေါင်းချင်ဘက်ကိုခွဲနေလို့ရတယ်အဲ့လိုပေါ့ကျွန်တော်မြန်မာမှာရှိဘူးပါတယ်မင်းလိုက်ရင်ဟောင်းကြည့်ဘူးလေဒီ AR လွန်ဇာမျိုးပေါ့နော်ဒါကတော့ပြင်ပါကျွန်တော်ဟုတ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 ်မင်းလက်ရဲခေါင်မင်းလက်ရဲခေါင်ရေးတဲ့ဒီ AR လွန်သဘောတရားပုံစံတော့အတိုင်းပြည်မှာရှိတဲ့ဒီ data အကုန်လုံးကို autonomous region နေနဲ့တပ်ပတ်လိုက်တယ်အကုန်လုံးကသူခွဲထွက်ခြင်းကိုဆွလို့ရတယ်ပူပေါင်းခြင်းပူပေါင်းရတယ်သူပူပေါင်းလုံးလုံးနေထားတယ်ပူပေါင်းခြင်းနဲ့ data တွေကသူပူပေါင်းအောင်ရတယ် PH8 data မှာရှိတဲ့လူတွေကသူဒီနေ့တို့တိုင်းတို့ရဲ့ decision ကိုတို့ကိုယ်တိုင်ဆွဲလို့ရတယ်။ဒါက voluntarily ဖြစ်တယ်။ဒီ model ကအလုံးလုံးမလုပ်ဘူး။ဟိုဘယ်လိုပြောမလဲကျွန်တော်တို့ sensitive channel တွေရှိကြတယ်။ဒီ model ကဘာမှအလုံးလုံးနေလဲဆိုတော့ကျွန်တော်တို့ဒီ Rojava မှာအလုံးလုံးနေတာ Cartesian ပေါ့နော်။ Cartesian data မှာရှိတဲ့ Rojava data မှာအလုံးလုံးနေတယ်။ဒီကျွန်တော်အခုပြောတဲ့ model ကဒါကလူကလည်းရှိကဘာမှတကယ်ရှိနေတဲ့ဟိုအဟွာပေါ့အရှိတရားတစ်ခုနဲ့ကျွန်တော် example ရှင်းပြတာပေါ့။ဒါပေမဲ့ဟုတ်လို့ဒီကျွန်တော်တမိုင်းမှာပေါ့နော်သူချွတ်တိုင်းရောအရင်ဖြစ်တဲ့ဒီခွဲထွက်မှုနိုင်ငံရေးခွဲထွက်မှုတွေရှိတယ်ဒါပေမဲ့အဲ့လိုမျိုးခွဲထွက်မှုတွေအကုန်လုံးဖြစ်တည်မှုကကျွန်တော်ခုနပြောခဲ့တဲ့ဟိုဘယ်လိုပြောမလဲ voluntary ဖြစ်တဲ့ organic ဖြစ်တဲ့ spontaneous ဖြစ်တဲ့ပုံစံလာတာမဟုတ်ဘူး autonomous ဖြစ်တဲ့ region တွေဖြစ်လာတာမဟုတ်ဘူးအကုန်လုံးကခုနပြောသလိုမျိုးပဲဒီ data ဟာဒီတည်းပါရမယ်ဆိုရင် narrative ကိုလိုက်တဲ့အခါမှာအကုန်လုံးအိတ်တနာတွေတက်တယ်ဥပမာကျွန်တော်အိန္ဒိယကိုကြည့်ကြရအောင်ကျွန်တော် example ကြည့်လို့ရတယ်အိန္ဒိယကတော့တူတူရှိနေတယ်ဖီလီရှားတွေမှာထွက်ခင်မှာမြေနေရောက်ဆိုပြီးပြီးခဲ့တယ်ဒီနေရာကပါကစ္စတန်ဒီနေရာအဲအနေနဲ့တစင် organic ဖြစ်ဖြစ်ဟိုပါကစ္စတန်ကနေပြီးတော့ဘင်္ဂလားဒေ့ရှ်ဖြစ်ထပ်ထွက်ထပ်ပြီးခွဲထွက်တယ်ဆိုတော့အလားတူအဲ့နေရာမှာကက်ရှမီးယားနဲ့အိန္ဒိယနေပြန်ခွဲထွက်ခြင်းဆိုတော့အဲ့နေရာမှာကက်ရှမီးယားထဲမှာပါကစ္စတန်ကိုပေါင်းရင်အိန္ဒိယဝါလဲကက်ရှမီးယားကက်ရှမီးယားနဲ့လုံးဝဟို free country ဖြစ်ကက်ရှမီးယားသွားခြင်းနဲ့ဒေတာထပ်ပွဲတယ်ဆိုတော့ဒီဟာရဲ့အကုန်လုံးရဲ့ပြဿနာပါလဲဆိုတော့ဒီမြေပုံကိုတကယ်ဒီဒေတာမှနေနေတဲ့လူတွေမဟုတ်တဲ့ပြင်ပဟလူတွေကစွဲတဲ့ပြဿနာပါသူဒီနေရာမှာ identity ကဘာလို့ဖြစ်နိုင်လဲဒီမျိုးပုံဆိုရဲလူကအင်းငယ်လည်းဖြစ်နိုင်တယ်ဘန်ဂျယ်ဘီလည်းဖြစ်နိုင်တယ်စစ်ကလည်းဖြစ်နိုင်တယ်အဲ့ဒါအရေးမကြီးဘူးဒါပေမဲ့အရေးကြီးတာဘာလဲဆိုတော့အဲ့ဒီ data မှာနေတဲ့လူကိုယ်ကိုဆွဲတာမဟုတ်တဲ့ပြဿနာပဲသူကဟိုရှမ်းပြည်နယ်ကိုဆွဲလူကရှမ်းတိုင်းရင်းသားဖြစ်နေနေတဲ့ကိုပဲရှမ်းပြည်နယ်အဲ့ဒီ data ထဲမှာနေတဲ့လူတို့ကနာကျင်နေတာဘာလို့လဲဆိုတော့ဟိုသူကဒီတိုင်းရင်းသားဖြစ်နေတဲ့အတွက်ကြောင့်ဒီတိုင်းရင်းသားရဲ့အကျိုးသူကိုစားပြုပေးလို့မရဘူးဆလူကကျွန်တော်မှအတားရှိတယ်လေသူကသူကျွန်တော်ဆိုရင်ထားပါတော့ဒီဘင်္ဂလီမျိုးဆက်ကလာလို့ပြောဒါပေမဲ့ကျွန်တော်ပဲပင်တော့ဘင်္ဂလီလူမျိုးကြည့်ဘူးကျွန်တော်ဘာမှမကြည့်စိတ်လမ်းမဝင်စားအောင်ပြန်မလားစသဖြင့်ပေါ့ဒီလူမျိုးဘက်ပေါ့ပြန်ပါဟိုလူဆိုတာသူအတားနဲ့သူတွားကြတာအောင်ဒါပေမဲ့ဘယ်သူကနေညာမှာကြည့်လဲဆိုတော့အဲ့စတကောင်းဒေတာမှာတကယ်နေနေတဲ့လူတွေကအဲ့စတကောင်းဒေတာအယူကြည့်ဘာလို့လဲဆိုတော့တို့ရဲ့ဒေတာမှာနေတော့ကျွန်တော်ဖိတ်ဒေတာသူတကယ်ကြည့်ဆိုအဲ့ဒီလိုမျိုးပေါ့ကျွန်တော်ပြောချင်တာကတကယ်ဒီ spontaneous ဖြစ်တဲ့ဒီ region ပေါ့နော်ဒီဒေတာမှာတောက်တရာမှာနေတဲ့လူကတောက်တရာအကြောင်းပဇွန်နာဝန်ရေလို့ပဇွန်နာအရုပ်ပဇွန်နာကပေပြည်နယ်လည်းပါရမယ်ပေမြို့နယ်လည်းပါရမယ်ပေတိုင်းလည်းပါရမယ်ပေနိုင်ငံလည်းပါရမယ်ဆိုတော့သူတို့ကိုယ်တိုင်ဆုံးဖြတ်တိုင်းမရှိတဲ့အနေထားကိုကျွန်တော်ကြားတယ်ဒီနေရာမှာကြတော့ဗောနော်အာကျွန်တော်ရှုမြင်မိတာဒေါက်တာထေရာကြတော့ဒီဘယ်လိုပြောမလဲလွတ်လပ်မှုတအားမြင့်နေတဲ့ပုံကိုလည်း
ဖြစ်တဲ့အတွက်ကြောင့်ဒီအရန် individual rights ပိုင်းကိုအရန်ဥတည်သွားတာပေါ့လေကျွန်တော်တို့အရှိက topic လေးပြန်ဆွဲခေါ်ရရင်တော့ human rights တင်းမှာလည်းအဲ့ဒါပါပြန်တယ်ဗျလူတူဦးတယောက်ချင်းစီရဲ့ဒီ underdefined လို့မှုပေါ့နော်ဟုတ်ပါလေဆရာဒီရဲ့ okay ကျွန်တော်ခဏလေးပြောပြနေနော်ဟိုပါလေဆရာဒီရဲ့ဆိုတော့အခု human right အကြောင်းပြောမှာဆိုတော့အခုဒီကျွန်တော်တို့ဟိုပါပေါ့နော်ဟို autonomous အရန်ဖြစ်သွားတဲ့ဟာရဲ့ program လေးကိုကျွန်တော်နည်းနည်းလေးပြန်ပြောပြခြင်းတယ် okay ဆိုတော့ဟုတ်autonomous အဲ့ပြအမှန်လေအဲ့ဒါတကယ်ကိုကောင်းတဲ့ကိစ္စတကယ်ကိုကောင်းတဲ့ကိစ္စကျွန်တော်ကိုယ်တိုင်လည်းလက်ခံတယ်ဒါပေမဲ့ကျွန်တော်တို့မြန်မာနိုင်ငံလိုအနေထားမှာဆိုလို့ရှိရင် administrative problem အကြီးကြီးဖြစ်လိမ့်မယ်ဘာလို့လဲဆိုတော့ခုနကဆရာပြောတယ်ကြောက်တရားမှာရှိတဲ့လူတွေကကြောက်တရားမှာပဲနေမယ်ဆိုလို့ရှိရင်ဟုတ်ပြီဒါပေမဲ့အဲ့ဒီကြောက်တရားကိုပြန်ပြီး administrate လုပ်ဖို့အတွက်ဆိုလို့ရှိရင်ဒီမှာရှိတဲ့ manpower တွေမှာ engineer ထပ်ပါတော့နော်ဆရာဝန်ထပ်ပါတော့တဘောကအဲ့လိုမျိုးအသိပညာရှင်အသက်ပညာရှင်တွေကကြောက်တော့ကျွန်တော်တို့ကလူဆိုတာကကြောက်တော့ဒါကျွန်တော်တို့ဒါ basic လုံးဝသဘောတရားပဲလူဆိုတာကတူတယောက်တည်းနေတဲ့တရားမဟုတ်ဘူးသူကအစုအဖွဲ့နဲ့နေတဲ့တရားဖြစ်တယ် collective ရှိတာပေါ့နော် collectivism ရှိတဲ့ဒါကျွန်တော်တို့ဟုတ် download ဆက်ဟိုဟာ DNA ကိုပဲကျွန်တော်တို့အဲ့လိုမျိုးရှိကိုရှိရဲ့လူကသူကအစုအဖွဲ့နဲ့နေတဲ့တရားဖြစ်တဲ့အတွက်ကြောင့်မလို့အစုအဖွဲ့အထည်ထဲမှာလွတ်လပ်နေရမှာဒါပေမဲ့လုံးဝအစုအဖွဲ့မရှိဘဲနဲ့လွတ်လပ်နေတာမျိုးဆိုလို့ရှိရင် administrative problem အကျန်းရှိတယ်တခုပဲအဲ့ဒီဥစ္စာဘယ်နေရာမှာအောင်မြင်နိုင်လဲဆိုလို့ရှိရင်ချမ်းသာပြီးသားဖြစ်ပြီးပြီးเนาะကျွန်တော်တို့ education တွေအရန်ကိုမြင်နေပြီးသားဖြစ်ပြီးပြီးကိုယ့်ကို self control အရန်ကိုခိုင်လို့တကယ်ကိုယ်ကပြောရမှာဆို utopia ပုံစံမျိုးပေါ့တကယ်ကိုလောကလေးပံလိုမျိုးနေရာမှာဆိုရင်တော့ဒီကိစ္စသိကိုကောင်းတော့ကြီးတယ်အကုန်လုံးက self autonomous အကုန်ရှိတယ်ဒါပေမဲ့လူတိုင်းမှာအခုအထူးသဖြင့်မြန်မာပြည်လိုနေရာမျိုးမှာအဲ့လိုမျိုးကိုသွားပြီးတော့လုပ်မယ်ဆိုရင်လိုက်ပြီးတော့လုပ်ပေးနိုင်မယ် manpower နဲ့ပေါ်ကနေပြီးတော့ administrative ပေါ့နော်ဟိုကီလိုပေးမယ်လောက်ပေးမယ်ဟာဒီပြီးရင်ကျွန်တော် economic ကနေပြီးတော့လုပ်ပေးမယ်လူတွေအဲ့လိုမျိုးတွေမှာသူကပြဿနာအကြီးကြီးဖြစ်နေမယ်အဲ့တော့ဒီဥစ္စာပေးရမယ်မှန်တယ်ဒါကျွန်တော်တို့ရဲ့နောက်ဆုံးအနေမရည်ရွယ်ချက်ပေါ့တဘောကလူရယ်လို့ဖြစ်လာ What is the meaning of life ပေါ့နောက်ဆုံးရည်ရွယ်ချက်ကလက်ပြရောက်ချင်တယ်တဘောကဟုတ်တယ်မှာ heaven ကိုရောက်ချင်တယ်ပေါ့နော်ဒါနောက်ဆုံးအနေမရည်ရွယ်ချက်ကကျွန်တော်ရဲ့ utopia ကိုတည်ဆောက်အောင်မှန်တယ်အဲ့ဒါနောက်ဆုံးကျွန်တော်တို့ရဲ့ target ပဲဒါပေမဲ့ကျွန်တော်တို့က pragmatic ဖြစ်ဖို့လူတွေpragmatic ဟိုပါဘာလက်တွေ့ပြန်ပြီးတော့အခုကိုယ့်ရဲ့လက်တွေ့ကြအောင် on ground မှာဖြစ်နေတာနဲ့ကျွန်တော်ကလက်တွေ့ပြန်ပြီးတော့ချိန်ကြီးဖို့လုပ်တယ်ကိုယ့်ရဲ့လူမျိုးတွေကဒီ pragmatic sorry ဒီ autonomous ပြလိုက်တယ်ဆိုလို့ရှိရင်အဆင်ပြေနိုင်ပါမလားပေါ့နော်တဘောကကျွန်တော်တို့အခုရန်ကုန်မှာရှိတယ်ဒီကျွန်တော်တို့မြေထောက်ဝင်နေရလူတွေရှိမယ်သူတို့ကလည်းသူတို့ကသူတို့ပဲနေကြပါပဲဒါပေမဲ့တစ်ခုနဲ့တစ်ခုကဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ကျွန်တော်ကိုယ်တိုင်လည်း liberal ပဲဒါပေမဲ့ liberal အရန် libertarian အရန်ရောက်သွားတယ်ဆိုလို့ရှိရင်တော့ proliferate အရန်ဖြစ်သွားတယ်သူကဖြာပြီးတော့ထွက်သွားတယ်နောက်ဆုံးကအဲ့တော့အဲ့လိုမျိုးအရင်ဖြစ်သွားတယ်ဆိုလို့ရှိရင်ကြတော့နောက်ဆုံးကြလို့ရှိရင်ဟူဟာကိုသွားတော့မှလည်းဒီဟာကိုသွားတော့မှလည်းသူတို့ရဲ့နောက်ဆုံးပန်းနိုင်ရအရင်ကိုဖျားထွက်သွားတယ်နောက်ဆုံးပန်းနိုင်ရတော့ utopia ပဲခုနဆရာပြောတဲ့ဟာပဲ autonomous ဖြစ်ဖို့ဒါပေမဲ့သူ့ကိုသွားဖို့အတွက်လမ်းကြောင်းနေရာကြတော့အများကြီးကိုဖျားထွက်သွားတယ်ဖျားထွက်သွားတော့သူကကျွန်တော်တို့ကမြန်မာပြည်ကနှစ်ပေါင်း20လောက်နောက်ကျနေပြီလားနိုင်ငံဖြစ်တဲ့အတွက်ကြောင့်မဟုတ်ကျွန်တော်တို့က by force နဲ့ by force နဲ့ဆိုတာဟို tyrannically by force ကိုပြောတာမဟုတ်ဘူးကျွန်တော်တို့ကအားနဲ့မန်နဲ့ကျွန်တော်တို့အကုန်လုံးစူးစမ်းပြီးတော့ line မောက်ကိုသူများတွေကိုကျွန်တော်တို့ကမိမာဆိုလို့ရှိရင်ကျွန်တော်တို့က central က tyrant မဟုတ်ဘူးပဲအရေးကြီးတာကျွန်တော်တို့အခုဆွေးနွေးနေတဲ့ federal state ဆိုတာလေ tyrant government tyrant ဟိုပါဘာလဲ tyrant ဆိုဘာမှလို့ဆိုတော့ဘယ်လိုပြောရမလဲထားပါတော့ tyrant government အာဏာရှင်ဆန်အာဏာရှင်ဆန်နဲ့အစိုးရကိုကျွန်တော်တို့ကဘယ်လိုမျိုးထုတ်ကန်မှုများတယ်ဘူချုပ်ကန်မှုများတာပေါ့ဘူချုပ်ကန်မှု bureaucracy ပေါ့ကျွန်တော်တို့ကဘယ်လိုမျိုးလုပ်မလဲဆိုတာကိုပဲကျွန်တော်ဒီကျွန်တော် collectivism တခုလုံးကိုကျွန်တော် ignore လောလောဆယ်လုံးလို့မရဘူးဆရာအာကျွန်တော်ခုနပြောရတဲ့ပုံကတော့ collectivism ကိုလုံးဝဆန့်ကျင်တာတော့မဟုတ်ဘူး။သူကခုနကပြောရတဲ့မှာပေါ့နော်။ခုနဆရာပြောရတဲ့မှာပါတဲ့တချို့လေကျွန်တော်တချို့တော့တခုတော့နည်းနည်းဟိုထောက်ပြကျင်တာလေးရှိရပေါ့နော်။ခုနဟိုဆရာပြောရတဲ့မှာကဒီ autonomous region ဖြစ်တာကအရင် utopian ဆန်တယ်လို့ပြောရတယ်ပေါ့။ဒီလိုရှင်ဒီမြန်မာနိုင်ငံအနေနဲ့ဒီဟာဟိုဘလိုက်နိုင်လာသေးဘူးပေါ့နော်။မြန်မာနိုင်ငံရဲ့ဒီ relationship ရင်းစွဲဒီကျုပ်သဘောတရားအရာပေါ့နော်။ဒီစီဝါရေးပေါ်ကပြတာသဘောတရားအရာပေါ့ဒါပေမဲ့ဟိုဒီနေရာမှာကျွန်တော်အနေနဲ့ပြန်ထောက်ရှင်းတာကကျွန်တော်ဒီဟိုပေါ့ Java ပေါ့ဒီ Java data က Syria နဲ့ဆက်သွင်းရတဲ့ data ပြီးလို့ရှိရင်ကျွန်တော်တို့ဒီ Turkey နဲ့ဆက်သွင်းရတဲ့ data ပြီးလို့ရှိရင် Iran နဲ့ Iraq နဲ့ဆက်သွင်းရတဲ့ data ပြောမှဆိုလို့ရှိရင်သူကပထမကဘာထဲမှာမပါဘူးဗျာသူကဟိုတတိယကဘာထဲရပဲတတိယကဘာထဲဟိုမှာသူကတကယ်ဟို American ရဲ့ဒီ Imperial Power ကိုရှေ့ဆုံးကခံရတဲ့နိုင်ငံပဲဒီ Iraq ကိုဝင်သိမ်းတော့လေသူတို့ကရှေ့ဆုံးကခံရတယ်ဒီ CMIA ဒီတော့ကိုတင်းတော်လေးရှင်းဆုံးခံရတယ်။နောက်ဆုံးဒီ ISIS ပေါ့နော်။ ISIS ရဲ့ဟိုတန်ကိုလည်းသူကခံရတယ်။ဒါတူပဲဒီတူရကီစစ်တပ်ရဲ့တန်ကိုလည်းသူကခံရတယ်။ပြောမှဆိုလို့ရှိရင်ဘုံကတကယ်ဟိုဘယ်လိုပြောမလဲပြည်တွင်းစစ်ကိုမှ
တိုင်းသားလူတို့ချင်းချင်းမှရှိတဲ့တိုင်းသားအဖွဲ့ချင်းချင်းနဲ့ဖြစ်တယ်။နိုင်ငံသုံးနိုင်ငံလောက်ကလည်းဘုံဘုံဝင်ကျဲတယ်။အဲ့လို data မျိုးမှကိုတကယ်ဒီပေါ့ဒီ autonomous ဖြစ်တဲ့ region ကိုတို့ရောက်အောင်တခြားခဲ့တာ။တို့ပြောမှဆိုလို့ရှိရင်ဒီဟာကြီးရတာကို European တော့မဟုတ်ဘူး။တကယ်လက်တွေ့မှာပဲကျွန်တော်တို့ pragmatic ဖြစ်ဖြစ်ကြည့်လို့ရတဲ့တကယ်လက်တွေ့ဟိုဘယ်လိုပြောမလဲ real life scenario တော့ပေါ့နော်။ဒါပေမဲ့ကျွန်တော်ပြောချင်တာကဟိုကို migrate တယ်ပေါ့။အဲ့ဒါဆိုလို့ရှိရင်ဟုတ်ပြီအဲ့ဒီနေရာကကျွန်တော်တို့အရန်ဟို self ဟိုဖြစ်နေဆိုလို့ရှိရင်ကျွန်တော်တို့မြန်မာနိုင်ငံလူတွေကအဲ့ဒီကို migrate သွားလို့ရှိရင်တဘောကဗျာဟိုတဘောကအဲ့ဒီနားမှာရှိတဲ့နေရာတွေက Israel မှာသွားပြီးတော့မနေတော့ဘဲနဲ့အဲ့ဒီ autonomous အဲ့ဒီနေရာဖြစ်ပါတယ်ဆိုပြီးတော့အဲ့ဒီနေရာကိုဘယ်သူမှမသွားကျင်ကြအောင်သွားကျင်တယ်ဆိုလို့ရှိရင်လည်းလူအများကြီးတော့ရှိမယ်လို့တော့ဒါကျွန်တော်ကတော့အဲ့ဒီ data ကိုတော့ကျွန်တော်အတိအကျမသိဘူးကျွန်တော် hypothetically ပြောတာလူနည်းစုလောက်ကပဲလူတရာရှိတယ်ဆိုရင်လူ40လောက်ကပဲသွားကျင်ကြမှာပေါ့သူရဲ့ family ရှိတဲ့လူတွေပါပဲပေါ့ပြီးရင်နောက်တစ်ခုကကျွန်တော်ထပ်ပြီးတော့ပြောကျင်တာตัว small area ဆိုရင်ကိစ္စမရှိဘူးဆရာ small area ဆိုလို့ရှိရင်ကိစ္စမရှိပြီးချမ်းသာပြီးတဲ့နေရာဆိုလို့ရှိရင်ကိစ္စမရှိစင်းရဲပြီးတော့ area ကျဲတဲ့နေရာဆိုလို့ရှိရင်ကြတော့ administrative problem အရန်ကိုဖြစ်လာကြည့်တယ်ဘာဖြစ်လို့ဆိုတော့အုပ်ချုပ်မှုပိုင်းကိုတကယ်ဟိုနှစ်ဖက်တူပြီးလုပ်တဲ့အချိန်ကြလို့ရှိရင်ကြတော့ဟိုမင်းခွာလုပ်လိုက်ပါဆိုပြီးဒါမလုပ်ဘူးခွာငါကလုပ်ချင်တာလုပ်မယ်ဆိုအဲ့လိုမျိုးဖြစ်နေတယ်ဆိုလို့ရှိရင်ကြတော့ तू ကတစ်ခုခုဟိုဖြစ်လာပြီဆိုပြီးတစ်ခုခုကိုလုံတော့မယ်ဆိုလို့ရှိရင်ကြတော့ तू ကအဲ့လိုမျိုးခုနပြောတဲ့တဘောကဗျာထပါတော့တဘောကထပါတော့เนาะထပါတော့ကြားပြည်နေမှာကျွန်တော်တို့ရာလျက်စတီဆောက်ဖို့အတွက်ဟိုပါဘောเนาะရေဒီကွန်ကြီးရှိမယ်ပေါ့တဘောကเนาะရေဒီကွန်ကြီးအိမ်နာတဝိုက်မှာရွာတွေအများကြီးရှိတယ်ဟုတ်ပြီရွာတွေအများကြီးရှိတယ်အဲ့တော့ဒီရာလျက်စကြီးကိုတီဆောက်လိုက်လေဆိုလို့ရှိရင်တော့ကျွန်တော်တို့ကြားပြည်နေကိုနံပါတ်1ကျွန်တော်တို့ကမီးပေးမယ်ပြီးလို့ရှိရင်အဲ့ကနေပို့တဲ့ဟာတွေကိုထပါတော့ industry ရရှိတဲ့တဘောကရန်ကုန်တို့ဘာတို့ပို့မယ်ပေါ့ဗျာအဲ့တော့ဒါပေမဲ့ကြားပြည်နေတဲ့လူတွေကကျတော့သူတို့ရဲ့ဒီ natural တဘောဝါကြီးပြည့်စည်သွားမယ်ပေါ့เนาะပြည့်စည်သွားမယ်သူတို့က self autonomous ဖြစ်တဲ့ဒေတာပဲထားပါတော့သူတို့ကလုံးဝလက်မခံဘူးပေါ့လက်မခံဘူးလက်ခံကောင်းလဲလက်ခံနိုင်တာကျွန်တော် hypothetically ပဲပြောတာလက်မခံနိုင်ဘူးဆိုလို့ရှိရင်ကြတော့အဲ့တော့ကြတော့ तू ကတကယ်လို့ကျွန်တော်တို့ရဲ့ benefit က disadvantage နဲ့ outweigh ဖြစ်သွားပြီဆိုလို့ရှိရင်အကျိုးကအပြစ်ထက်ပိုပြီးတော့များသွားပြီဆိုလို့ရှိရင်တော့ तू ကတစ်ခုခုဆိုလို့ရှိရင်တော့ဒါလုံးဖို့တော့လို့တယ်အဲ့ဒါမျိုးဆိုလို့ရှိရင်တစ်ခုတော့ရှိတယ် by force နဲ့ကျွန်တော်က correction နဲ့သွားမှာမဟုတ်ဘူးကျွန်တော်က civil discourse နဲ့ပဲတော့မှာသူတို့နဲ့ပဲဒီလိုမျိုးဈေးရောင်းဈေးဝယ်တဘောပဲညှိမှာအဲ့ဒါဆိုလို့ရှိရင်ကွာတဘောကမင်းတို့လုံးဝလက်မခံဘူးလက်မခံဆိုလို့ရှိရင်မင်းတို့ပဲအကုန်လုံးပေးမယ်ကွာမင်းတို့ဆီကပြန်ပြီးတော့ငါတို့ပတ်သက်နဲ့ပြန်ဝယ်မယ်ကွာတဖြည်းဖြည်းပဲဒါ negotiation ညီနေပဲကျွန်တော်ကသွားမယ်လုံးဝကြီးတော့ဒီဥစ္စာကိုမလုပ်ပါနဲ့ဆိုပြီးတော့သူ့ကိုလုံးဝ autonomous ပေးထားတာတော့မဟုတ်ဘူးကွာဒါကျွန်တော်တို့ federal ရဲ့တဘောတရားလည်းအဲ့လိုမျိုးပဲ